ာမင်္ဂလာပါခင်ဗျာမင်္ဂလာပါโอเค forever group ကနေအခုလက်ရှိလှုပ်ဆောင်နေတဲ့အနုပညာလှုပ်ရှားမှုတွေအနုပညာဖန်တီးမှုတွေအပေါ်မှာဆရာစပေပညာရှင်တယောက်အနေနဲ့အမြင်လေးကိုလည်းပြောပြပါအောင်ခင်ဗျ။ forever ကလက်ရှိလှုပ်ရှားနေတဲ့ channel တွေချိန်ပြပါတယ်။channel တွေကတော့ပြောသူများလည်းပြောကြပါလိမ့်မယ်။ဥပမာပြောကြတယ်ဆိုတော့ forever group ကစောင့်နေတဲ့ studio ပေါ့နော်။ရေကူးမှာစောင့်နေတဲ့ studio နော်မြောက်ကလာမှာလှုပ်ထား studio အဲ့လို studio တွေပေါ်ပေါက်လာတာလူရှင်လောကအတွက်အများကြီးထောက်ကူပြုတယ်ပေါ့။ဟုတ်ဆိုဥရုငငယ်တုန်းကဟိုငယ်မန္တလေးမှာနေတယ်ပေါ့နော်မန္တလေးမှာနေစဉ်မှာကလေးကဥရု၈တန်း၉တန်းရွယ်လောက်ကလေးကမန္တလေးမှာဆိုရင်တော့မန္တလေးရှင်ချာဆိုရှိတယ်ရှင်မိုင်းရှင်ချာဆိုရှိတယ်စတူဒီယိုကြီးရှိတာအစတူဒီယိုရှိတဲ့တက်ကိုသူတို့ကြိုက်တဲ့ setting ကိုစတူဒီယိုမှာဆင်ပြီးတော့ရိုက်လို့ရတယ်ဘေးက disturbance မရှိဘူးမတကားတာမရှိဘူးခက်တာမရှိဘူးဘာသာမှ noise မရှိတော့ဘူးနော်ကြိုက်တာလို့လို့ရတယ်ရန်ကုန်ရောက်လာပြန်တော့လဲသူရောက်ပြနေတာဆိုရင်မမျိုးသားရွှေချမ်းရှိတယ်အေဝမ်ချမ်းရှိတယ်မဟာဝိဇ္ဇရိုချမ်းရှိတယ်စသဖြင့်ရုပ်ရှင်ချမ်းကြီးတယ်အများကြီးရှိတယ်နောက်ကျတော့ဟာရုပ်ရှင်ကလည်းကြလာတယ်ကြလာတဲ့အခါမှာလုံးလည်းမဖြစ်ကြတဲ့အခါမှာဒီချမ်းကြီးတွေကလူနေအိမ်တွေပြောင်းသွားတယ်ဆိုတော့အခုကျရုပ်ရှင်ရိုက်ဆရာမရှိတဲ့အခါကျတော့အိမ်တွေမှာလက်ရရင်နေရတယ်နော်အိမ်တွေမှာလက်ရရတော့တကားလာလဲအိမ်ကဒီတိုင်းပဲနောက်တကားလာလဲဒီအိမ်ပဲနောက်တကားလာလဲစက်တီကဒီစက်တီပဲနော်ဒီနော်တကားရေးပြန်လဲဒီစက်တီပဲ။ဒါဖြင့်ပေးသက်ကဒါကတော့ဘယ်အိမ်မဲဆိုတော့မှတ်မိနေကြပြီ။အခုလို studio လုပ်လိုက်တဲ့ခါကျတော့ဟိုကြိုက်တဲ့စက်တီပြောင်းလို့ရပြီ။ကြိုက်တဲ့ setting ကိုပြောင်းလို့ရပြီ။အတန်နှောင့်ယှက်မရှိဘူး။မင်းသားမင်းကြီးလည်းတက်တော့တက်တာအဲကွန်ခန်းထဲမှာနေပြီးတော့ရိုက်လို့ရတယ်။အဲဟာအတွက်ကမြန်မာ့ရှင်လောကအတွက်အများကြီးထောက်ကူပြုလိမ့်မယ်လို့ထင်ပါတယ်။ဟုတ်ကဲ့ပါဒီနေ့အခမ်းအနားအတွက်ဦးရဲ့မူတည်တာစကားကိုလည်းဝေမျှပေးပါအောင်ခင်ဗျ။ဦးမော်ရိုလုပ်တင်ကြတဲ့ဒီ channel စီလဲကောင်းပါတယ်အခုလိုအဲ့ဒီရုပ်ရှင်လောကကိုထောက်ကူပြမဲ့ studio တွေဆောက်ပြတာတော့ဦးကအများကြီးဝန်သားတယ်ဟုတ်ကဲ့ပါအခုလိုဖြစ်ကြပေးအတွက်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဆက်လက်ပြီးမြန်မာနိုင်ငံဂီတအစီအယုံမှာတွဲပတ်အတွင်ရေးမှုထုတ်လုပ်မှုအပိုင်းမှာဆရာဦးစော်ဒူးအောင်ကဂုဏ်ပြုစကားပြောကြားပေးခဲ့ပါတယ်နော်မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးဥက္ကဋ္ဌအကယ်ဒမီလူမင်းကအကြံပြုစကားပြောကြားပေးခဲ့ပါတယ်ဒီနေ့မှာမိတ်ဆက်ခဲ့တဲ့ Forever Group မှရေတောင်မြောက်ပေးထားတဲ့တဲလန်တရုတ်ဆောင်များရဲ့စကားသံများကိုလည်းအခုလိုပဲကြားသိခွင့်ရခဲ့ပါတယ်ဟုတ်ကဲ့မင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့စွန်ထက်ဖြစ်ပါတယ်အခုလက်ရှိလောဆယ်ကတော့ကျွန်တော် Amandivo Forever Group နဲ့တွဲပြီးတော့ကျွန်တော်ဟိုစီးပြီးပေါ့နော်ရိုက်ခုပြစ်နေပါတယ်အခုတကြံပြီးလို့ရှိရင်တော့ကျွန်တော်အခုရိုက်မဲ့ဟိုခုနှစ်ဘွားဆိုရယ်ဇလန်ဟိုကားနမဲရတော့မပြီးရသေးဘူးပေါ့နော်ဒါပေမဲ့အဲခုနှစ်ဘွားဆိုရယ်အဲထိုင်းနေနဲ့ပေါင်းပြီးတော့အဲလိုချစ်ချည်ပုံစံမျိုးတွဲရိုက်မဲ့စီးရီးတခုတော့ရှိပါတယ်အပြီးတော့ဟိုလက်ကြံစကားလေးလည်းစီးရီးလေးလည်းရှိပါတယ်ဟိုပြီးတော့ Forever Group ကအခုပေါ့နော်ဟိုသူတို့အဖတ်ဖတ်နေပြောဟိုရိုက်ကူးရေးအဖွဲ့သားတွေရောအပြီးတော့ဟိုစက်တင်နေရောအဆက်ဆက်ရအဖတ်ဖတ်မှာအားလုံးဟိုကပတ်မှုမှုတွေအားကောင်းတဲ့အတွက်ဟိုကျွန်တော်တို့ဟိုအခုရှေ့လျှောက်လာမယ့်အနာဂတ်မှာဟိုအနုပညာနဲ့ပတ်သက်ပြီးတော့ဗောနော်ဟိုအများကြီးအောင်မြင်လာအောင်မယ်လို့ကျွန်တော်ယုံကြည်ရခင်ဗျအားလုံးကျေးဇူးတင်ပါတယ်ပြည်သူများအားလုံးမင်္ဂလာပါကျွန်တော်နာမည်ကတော့အောင်ရင်ချမ်းဖြစ်ပါတယ်ကျွန်တော်အခုလက်ရှိလှုပ်ရှားနေရတော့MD4 Torres Free Production မှာရိုက်ကူးတဲ့အဖြစ်အောင်တက်တန်ဆိုတဲ့ဗီဒီယိုကားလေးကိုရိုက်ကူးနေပါတယ်ပြီးတော့ကျွန်တော်ဒီလထဲမှာတငယ်ချင်းတယောက်ရဲ့ MTV တစ်ခုလည်းရိုက်ဖို့ရှိပါတယ်ကျွန်တော်9လပိုင်း First Week လောက်ပေါ့နော်ဒါ maybe ပါရှိပါသေးတယ်အဲဒီထဲမှာ Forever Busy တဲ့ဘက်ရိုက်မယ်ကံကြီးအရှင်ဝကျေးသခင်ဇလန်တွဲစီးရီးပေါ့နော်အားလေးရိုက်ဖို့ရှိပါတယ်ခင်ဗျကျွန်တော်တော့ဆယ်တကြံမှာတော့ကျွန်တော် Office Mandas နဲ့ကျွန်တော်ရဲ့တငယ်ချင်းမတက်မှာပဲရှိပါမယ်ကျွန်တော်အခု forever နဲ့ကျွန်တော်လက်တွဲလောက်လာတာအခုဆိုကျွန်တော်၄နှစ်ပြည့်တော့ပါမယ်၄နှစ်တွင်မှာတော့ကျွန်တော်တို့အတွက်အများကြီးဟိုထောက်ပံ့ဖြစ်ပါတယ်ကျွန်တော်တို့ forever ကလည်းကျွန်တော်တို့အတွက်အများကြီးကျွန်တော်အသက်တွေလည်းမြေတော်မြောက်ပေးပေးပါတယ်ကျွန်တော်တို့ရဲ့လုပ်ငန်းတိုင်းမှာဟိုလည်းအများကြီးနေရာတွေတူတူပံ့ပိုးပေးလာပါတယ်ကျွန်တော်တို့အခုဒီမှာဇလန်တွဲဆိုတော့ကောင်အားနေလို့ရှိလို့ရှိရင်လည်းကျွန်တော်တို့ program လေးတွေလည်းဟိုတော့တူတူနေရာတွေ ground နေရာတွေရကူးမှုတွေအားလုံးလုပ်ပေးပါတယ်ပြီးကျွန်တော်တို့လည်းမျက်နှာမငယ်အောင်လို့ပြီးလို့ရှိရင်တခြားလူတွေနဲ့လည်းအားလုံးဟိုတော့အစင်နှန်းရှိအောင်လို့ကျွန်တော်တို့အများကြီး training တွေလည်းထားပေးတယ်ပေါ့နော်ဟိုပါ fighting တင်တဲ့ speaking တင်တဲ့လို့ရှိရင် language တွေအမျိုးမျိုးတွေအားလုံးသင်ပေးပါတယ်ခင်ဗျာဟ
Pratama alam saya mengalami pasien, tapi nama yang ramai tu tu semua. Aku lagi anu banyak lulus kamu ini ni arah mana? Tercakap apa yang lakukan tarik magazin jurnal ini tu MTV ni yang pih bahaya. Tercakap rahida boleh kunjungi apa mana? Tua bi pih ni dia bahaya mah. Biro now ter yang main series apa mana? Ku awak main kan itu yang main series mah. Ku dua lalu ada lichingan ni ni apa mana? Rai lai biar tenang ni tani bahaya. สำหรับพี่ยูเชนอนุบินยาเชนอาการมีมีอาเชนยังอ่อนป่วยใหญ่กุนีเดโม่แปมป์อีติงกีตาจูเชนสกายเซอเวงแกมปาลีบามีตากระเบียร์ยูสูตินสัจจิงโกปิโลเคบีอาการหน้ากูอามีสวาเนปีมีอาเสกเกปาร์เรจโนดิซากามาเอ่อกระเบียร์เสียเตียว Ini ne pawai itu sangat terbaru. Ini saya juga cina terus sampai terbaru. Di sana kami susu cina waktu sing imyai mubabau. Ini satu le sing ini semua ngasi mesi baru. Ini ngasi macam cina di sana orang le kaham belu buku bano kebiasaan dia ini ne. Belu terjadi le tak kaum ne. Nada kuah di produser dia di luar tadi sih ni jaya lah. Kau tadi cuci baru. Kule kau memang macam imyai be. Cina ni mahu isi ni le, pensyen dah le, ada tu bawa jalan. Ini tu aku di tema pada kebiasaan YouTube lo, aku mahu aku jago bikin apa. Kebiasaan itu boleh dia kalau aku orang cumbu mana, aku orang cumbu mana sura, kalau kebiasaan sahli ya sahpi apa mana, mungil yang tau mana ni saute ini, ni mah. การทำให้พิจารณาทั้งปีนี้จะชิ้นงูไม่ยากสิเกี่ยวอะไรสับอยู่เหรอบ่ตัวที่มานาจีเดอินิเชียนอีกตัวหนึ่งมันยังมีด้าซุเอ็มอ่ะไม่มากที่มานาจีเดอาชิมันยังไม่เรื่องอาชิรินเนี่ยที่สาวท้าเกเรน่าที่โอที่ไปยาวๆเราเดินดูอะไรที่กบิอาเซียบ้างอะไรตัวปลุกบุญยุติมา ตัดที่กูชี้เดี๋ยวสูบีโร่ฮานาเรทฮานวาเกเร่เรามาจ้างเนี่ยดาราตมิลีบ่เอ็มมาตมิลีอุปยันต์นาบีอุปยันต์ตุยเจเน่สูเร่ยี่ห้อจักรีบ่ทั้งสองเนาะโอ้เปเปอดูโซลูมขวานเนี่ยตมิลีเอสูบีโร่เต็มบีทาราบ่กบิอาเขาเซนยี่มิลูขวานเลยเอ็กบิอาอย่างใจบ่ โอเคว่าก็เนี่ยดีฟอร์เวอร์กรุ๊ปการเนี่ยมีเรื่องที่เอาไปทาร์เรตเทลเลนเทลซังอันตรีเนี่ยเลยตัวพับบี้ยังกูเกลือตียาวอะไรกันเนี่ยที่เทลเลนเนี่ยผมมาคุยเอ็มยี่ห้อเนี่ยที่จะมาเลยกันเนี่ย กลิ่นเดียวมีอยู่จุดอะไรจุดอะไรเนเน่เล่ดาวน์ซีเดียตุ้มยาพิจารณาสารลูกเชียนบอลลักพิจารณาเลยถ้าบอกจ้าว่าเนื้อที่สองลมไม่รู้จักอะไรผมยังเล่นเรื่องนี้มาสุราวุฒิถ้าบอกจ้าเลยเราคุยจีนได้ป่ะเลยโอเคว่าก็เนเน่ดีฟอร์เวอร์กรุ๊ปการเนี่ยบีร์ลักษณะเนี่ยนุบิญญาลงงานสิเนี่ยนุบิญญาพิจารณาดีบอกมาคุยมีเรื่องอะไรพิจารณาไปบ้างไหมเออคุยกูที่อะไรหรอกบอลเนาะที่อะไรหรอกสารลูกเชียนถ้าดูกู เปลี่ยนเส้นทางเราตุยอะไรกูตีกวนตาอะไรยังจีนอะไรไปบอกเลยสุดหรอกูที่ก้าวกูพอไปกับครูกับเปลี่ยนเส้นทางเออสาวลูกทาร์สตูดิโอมาใช่อะไรใช่เดี๋ยวสตูดิโอสุดอะไรเด็กเก๋กูนักงานสัญญาบีเรามีนี่กูสาวทาร์บอเนาะที่เธอมาสัตสัตย์เดียสัตสัตย์เดียวเต็งเนี่ยกูร้องว่าตลอดเพราะว่ามีรีบานยาเรอะไรสมัยนี้เต็งเนี่ยกูร้องว่าตลอดเธอมา มินามินมีนานีกันเลยอะไรสิเดี๋ยวไปดูเอกุลเลยอะไรอีนี่เอาผมไปทำอะไรสักอารมณ์ว่าเสียงบีบีเนี่ยลุลุลุยอะไรไปดูเอกุลที่เสียงยิงแต่ส่วนนั้นลุลุลุยอะไรตอนจำเอาอย่างที่คุณเรียกซูซี่มีเดี๋ยวบอกแล้วพระอนาคตมาเลยไม่ใช่ตัวจำเลยโอ้แล้วว่ากันเลยยังเสียงบีเนี่ยนั่นคือว่าที่นั่นเราไม่เคยได้ดูยังจีนได้ป่ะเลยเพราะว่ากูรู้ว่าเราหามามีเก็บเลยกูรู้ชื่อเด็กกาลามาสุรีบุกามาชีเดชเชนยูชูนีมาชีเดชเชนยูชูงาตายูชูนกอีพยันเ
အခမ်းအနားပြီးမှာတော့ The Great Myanmar 3D ရုပ်ရှင်အားပြသခြင်းအစီအစဉ်တက်ရောက်လာကြသူများရဲ့မေးမြန်းမှုများကိုပြန်လည်ဖြေကြားခြင်းအစီအစဉ်များကို Back Royal Hotel ရဲ့ဗဒံများခန့်မှ1နဲ့3တို့မှပြုလုပ်ပေးခဲ့ပါတယ်
Going forward together, Kanagaro, Forever Gruye, Tinsa Lite, Nubina, Tinta Jamia, Bawin, Nagama, Lokai Song Yotame, Nubina Longamiago, Pimbama Pina Shemia, Tolo Dumiane, Ubang Song Yelade, Yue Jamiane, Bulocate Kanaba, D. Kanagan need to sing, Break the Mia Alone, Majagama, Forever Grugane, Tinsa Tome, Nubina Pandimumiago, Pibi Soto, Timmy and Lime Betipare.Forever Group Company Limited ရဲ့ ထူးခြား ကောင်းမွန်တဲ့ အနုပညာ ဖန်တီးမှု များကို ပရိသတ် များ စောင့်မျှော် ကြည့်ရှု အားပေးဖို့ ဖိတ်ခေါ်ရင်း ဒီ အစီအစဉ် က နေ နှုတ်ဆက် လိုက် ပါတယ်ခင်ဗျာ ကြည့်ရှု အားပေးတဲ့ ပရိသတ် များ အားလုံးကို အထူးပဲ ကျေးဇူး တင်ရှိပါတယ်ခင်ဗျာ